မဲမင်္ဂလာပါ Essential မှာကြိုဆိုပါရစေဒီနေ့လုပ်ပြပေးမှာတော့ print ကိုဘယ်လို page တွေကွဲနေရင်ဘယ်လိုပေါ့နော်ဒီ chain လဲဆိုတော့ setting chain လဲဆိုတာလေးကိုလုပ်ပြပေးမှာဖြစ်ပါတယ်အခုပုံမှန်ဆိုရင်ဒီprint အောက်မှာဆိုရင် control plus p ကိုနှိပ်ပါမယ်အဲ့လိုဆိုရင်အခုဆိုရင်ဒီမှာဆိုရင်အောက်မှာသွားကြည့်ရင် sheet နှစ်ခုဖြစ်နေရပေါ့နော်အဲ့ဒါဆိုရင် page set as လုပ်မယ်ဆိုရင်ဒီမှာသွားပြီးတော့margin ချိန်ရမယ်ပြီးတော့ site တွေချိုးရမယ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးမလုပ်ဘဲနဲ့လွယ်လွယ်ကူကူလေးမြန်မြန်နဲ့ဘယ်လိုလုပ်လို့ရလဲဆိုတာကိုလုပ်ပြပေးမှာဖြစ်ပါတယ်။ကဲအခုဒီဟာပေါ့နော်ဒီ sheet ပေါ့နော်ဒီ sheet မှာဒီအောက်ဆုံးလေးမှာပေါ့နော်ဒီအောက်ဆုံး1 2 3ဒီzone out ဇွန်အောင်ရဲ့ဘေးဟာလေးကိုတစ်ချက်နှိပ်ပါမယ်အဲ့ဒါပြီးသွားရင်ဆိုအခုသူ့မှာဆိုရင် page 1နဲ့ page 2ဆိုပြီးတော့နှစ်ခုဖြစ်နေရကိုက page တစ်ခုထဲမှာပဲသူ့ကို print out လုပ်ချင်တယ်ဆိုရင်ဒီအဆက်ကလေးရှိတဲ့နေရာမှာဒီလိုမြားလေးပေါ်လိုက်တာနဲ့အလားကိုဒီဘက်ကိုဆွဲလိုက်ပါမယ်ဆွဲလိုက်ပြီးသွားရင်ဆိုရင် control P ကိုနှိပ်ပါမယ် control P ကိုနှိပ်လိုက်အောက်မှာတက်ကြည့်လိုက်သူကsheet တစ်ခုထဲမှာပဲ page တစ်ခုထဲမှာပဲသူကထွက်သွားတော့မှာဖြစ်ပါတယ်အဲ့ဒါဆိုရင်ဒါကိုကြည့်ကောင်းအောင် setting တွေပါသွားချိန်မယ်ပေါ့နော်ခုသူ့ကို landscape နဲ့ထုတ်လိုက်ပါမယ်เนาะ landscape နဲ့ထုတ်လိုက်ပါမယ် landscape နဲ့ထုတ်ပြီးတော့ cycling နည်းနည်းချဲ့အားပါလုပ်မယ်ပေါ့เนาะအများကြီးလိုက်ပြီးတော့ချိန်နေစရာမလိုတော့ဘူးပေါ့เนาะဒီပေါ့เนาะ page တစ်ခုတည်းဝင်ဖို့အတွက်ကိုအများကြီးလိုက်နေလို့စရာမလိုဘဲနဲ့အင်္ဂလိပ်လေးနဲ့အသုံးပြုကြည့်လို့ရပါတယ်ကျေးဇူးတင်ပါတယ်